ဆုံးမလေးဆုံးမလေးရရှိပါလေအားလုံးအတင်းတော့ပါကျွန်တော်တော့မှာပါပဲဖြစ်ခဲ့ဖြစ်ခဲ့ပါလေခုချိန်မှာကျွန်တော်မနှက်ဖန်အတွက်အကောင်းဆုံးဆုကြမယ်ဟမ်အားပေးပါတယ်